ဖခင်ခင်ကျမတို့ကိုဒီမြေကြီးကိုအုပ်ဆိုးတဲ့သူဖြစ်စေခြင်းနဲ့ဒီမြေကြီးမှာကြီးကိုဖခင်ရဲ့အလိုတော်ထဲကိုသိသိဆောင်လာတဲ့ဥဆောင်သောသူတွေဖြစ်စေခြင်းတာယုံကြည်သူတွေကိုဒါမကမယုံကြည်သူတွေကိုပါတော့လမ်းပြတဲ့သူအဖြစ်ဥဆောင်သောသူအဖြစ်ရှေ့ကနေနိုင်ငံတော်ကိုမိတ်ဆက်ပေးတော်သူအဖြစ်ဖခင်ကျမတို့ခေါ်ထားတယ်။ဘာကြောင့်လဲဆိုကျမတို့ဘဝကကျမတို့ထင်ထားသလောက်နေ့စဉ်စားရဖို့လေဆူတောင်းရတဲ့ဘဝမဟုတ်ဘူး။ဖခင်ကျမတို့ဒီမြေကြီးမှာထားထားတာအဲ့ဒါထက်ပိုတယ်ဆိုတာသိစေချင်တယ်။ဖခင်သခင်ရဲ့ကြီးမားတဲ့ရည်ရွယ်ချက်ကကျမတို့အုပ်ဆိုးဖို့ရဖြစ်တယ်။အဲ့တော့ရှင်ဘုရင်နဲ့အနေနဲ့သင်တဲ့ကျမဘလို့အုပ်ဆိုးရမလဲဆိုသင်ယူရမယ်။သင်ယူရမယ်။အာမင်။အဲ့တော့ဖခင်ရဲ့နိုင်ငံတော်မှာဘုရင်တယောက်ဖြစ်ဘလို့မတ်တည့်ရမလဲ။ကျမတို့ရဲ့တာဝန်ကဘာလဲ။အဲ့ဒီတာဝန်ကိုဘလို့ထမ်းဆောင်ရမလဲ။သင်သိရမယ်ကျမတို့။ရှင်ဘုရင်ဖြစ်ပြီဆိုရင်ရှင်ဘုရင်တယောက်ရဲ့တာဝန်ရမလား။ရှင်ဘုရင်တယောက်အနေနဲ့ကျမတို့ဘလို့မတ်တည့်ရရမလဲ။နံပါတ်1ရှင်ဘုရင်ကဘာလုပ်တယ်။သူရဲ့တာဝန်ရှင်ဘုရင်ကြီးကယန်သူရဲ့လက်ထေကနေလူယူတဲ့အလုပ်တွေကိုလုပ်တဲ့သူတွေဖြစ်တယ်။ကြည့်ပါဒါဝိဒ်ကဖိလိသိလူတွေဣသရေလနိုင်ငံလာတိုင်းသူပြန်ပြီးတော့လူယူတယ်။ဂေါလျက်သူတို့လာပြီးစိန်ခေါ်တယ်ပြန်ပြီးတော့လူယူတယ်။အခြားနိုင်ငံတွေကလာပြီးတော့သူတို့စိန်ခေါ်တယ်ပြန်ပြီးတော့တိုက်ထုတ်တယ်။အဲ့ရှင်ဘုရင်ကြီးရဲ့အလုပ်ကဘာလဲဆိုလို့ရှိရင်သူကကာကွယ်တော်သူတိုက်ပွဲဝင်တော်သူပြန်လေတိမ့်ပိုက်တော်သူများဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင်စစ်သူကြီးတွေဖြစ်တယ်။အရှင်ဘယင်ဆိုတာမနန်းတော်ထဲမှာပဲနေနေရတဲ့သူမဟုတ်ဘူး။ဘယင်တိုင်းဘယင်တိုင်းဟာသူတို့ရဲ့နိုင်ငံရဲ့ကာကွယ်ရေးကိုတေချာဆောင်ရှောက်ရတဲ့သူဖြစ်တယ်။နားလည်မလားမသိဘူးကိုမောင်မတို့ပြန်လေပြီးတော့လူယူရတဲ့သူတွေဖြစ်တယ်။ရှင်ဘယင်ရဲ့စစ်တိုက်ရရင်သူတိမ့်ပိုက်သွားတဲ့အရာတွေကိုပြန်လည်ပြီးတော့တိမ့်ပိုက်ရအဲ့တော့ကျမတို့ဒီမြေကြီးမှာဖခင်ကရှင်ဘုရင်နဲ့အနေနဲ့ထားရတယ်အုပ်ဆိုးရမယ်လို့ဆိုတဲ့အခါမှာကျမတို့အတရားအရာကျမတို့ရဲ့ကောင်းကြီးတွေကျမတို့ရဲ့ဂတိတော်တွေကျမတို့ကိုဖခင်ပေးခြင်းတဲ့အရာတွေရင်သူခိုးယူသွားတာတွေပြန်လည်တိမ့်ပိုက်ရမှာဖြစ်တယ်ဥပမာကျမတို့အခုဆိုရင်တောင်ခုနှစ်လုံးနဲ့ပတ်သက်ပြီးတော့တော်တော်များများလေးပြကြဟုတ်လားတောင်ခနလုံးလို့ကျမပြောတဲ့ခါမှာဒီကမ္ဘာလောကကြီးမှာ influence အလုပ်လို့ရတယ်တောင်ခုနှစ်ခုရှိတယ်စီးပွားရေးနယ်ပယ်အမှုပညာနယ်ပယ်မီဒီယာเนาะဘာသာရေးမိသားစုစသဖြင့်တောင်နေအမျိုးမျိုးရှိအဲ့ဒီတောင်ခနလုံးမှာရန်သူကတိမ့်ပိုက်သွားတဲ့အရာတွေရှိတယ်ဥပမာမီဒီယာဆိုရန်သူကသူ့ဟာလိုပဲတိမ့်ပိုက်လိုက်မီဒီယာတွေထဲမှာမတန့်ရှင်းတဲ့အရာတွေပေါ်လာတယ်။ဖျောက်ဆန့်ကျင်တဲ့အရာတွေ၊ဖျားရဲ့နော်နိုင်ငံတော်နဲ့ဆန့်ကျင်တဲ့အရာတွေရန်သူကသိမ့်ပိုက်သွားတယ်။ဘယင်တွေရဲ့အလုပ်ကဘာလဲ။အဲ့ဒါပြန်ပြီးတော့လူယူရမယ်။ကျမတို့မလူယူဘူးဘယ်လိုလူယူမှာ။ဘယင်တွေကဒီတိုင်းပဲထိုင်နေထိုင်ကြည့်နေတာ။ဟုတ်လား။ငါမြေပါသွားပြီလား။အေးကောင်းတယ်။အဲ့လိုပြောလား။အဲ့လိုပြောရင်တော့အဲ့ဒီဘယင်ကိုအလုံးဝိုင်းပြီးတမမှသိကြဒီနေ့ဒီလိုပဲကျမတို့လည်းဖခင်ရဲ့နိုင်ငံထဲမှာကျမတို့ရှိတဲ့အခါမှာယန်သူရဲ့တိမ့်ပိုက်သွားတဲ့အရာတွေကိုရှင်ဘယင်နေအနေနဲ့ပြန်လေပြီးတော့လူယူရအဲ့ဒီအတွက်ကျမတို့ကစိတ်အားကြီးရအဲ့ဒီအတွက်ကျမတို့မှာဝန်တာရှိရမယ်အဲ့ဒီအတွက်ကျမတို့ဟာလှုပ်ဆောင်တဲ့သူတွေဖြစ်ရအခက်ခဲရတော့ရှိတယ်အဲ့ဒါတွေပြောတဲ့အခါမှာတော့လွယ်တယ်ချူရီရတော့အခုကလေးကခတ်တယ်ဆိုတော့တိနေခေါင်းလေးကုပ်နေတယ်နော်ငါကအေးစစ်စစ်နေလို့မရတော့ဘူးလားဆိုတာဖြစ်ကုန်တယ်ဘုရားရဲ့နိုင်ငံတော်ထဲမှာသွားမယ်ဆိုရင်စင်ခုံမှုဆိုတာအများကြီးရှိတယ်တတိုင်းနေရှိတယ်ယောရှုနဲ့ဣသရေလလူမျိုးတွေကခါနန်ပြည်ဝင်ဖို့ရင်တော့ယေရီခိုတတိုင်းကြီးရဲ့သူတို့ကာထားတယ်ဒါပေမဲ့အဲ့တတိုင်းနေကသူတို့စီးတားလို့မရအခက်ခဲတွေဆိုရှိတယ်။ဒါမရှင်ဘယင်တွေကအဲ့ဒီအခက်ခဲတွေအသေးကနေပြီးဖျားသခင်နဲ့အတူတူအောင်မြင်မှုတွေရယူတော်သူဖြစ်တယ်။ပြပောင်ငါ့ရဲ့အလုတ်ကအခက်ခဲတွေထဲမှာအောင်မြင်မှုတွေရယူရတဲ့သူဖြစ်တယ်။ရန်သူတိမ့်ပိုက်သွားတဲ့အရာတွေငါပြန်ပြီးတော့ရယူရမယ်။
Hallelujah. အဲ့တော့ယောရှုနဲ့ဣသရေလလူတွေအတွက်ယေရီခေါတတိုင်းကအစီတာမဟုတ်ယေရီခေါတတိုင်းကသူတို့ဘလောက်ထိအဲ့ဒီအောင်မြင်မှုကိုလိုချင်လဲဆိုတာကိုစစ်တဲ့စာမေးပွဲဖြစ်တယ်ဒီနေ့သင်ရှိမှရှိနေအစီတာတွေမလုံနိုင်ဘူးလို့သင်ထင်နေတဲ့အရာတွေအဲ့ဒီကတကယ်တော့သင်ကိုတကယ်စီတာမဲ့အရာတွေမဟုတ်သင်ကိုစစ်နေတာသင်ဘလောက်ထိအဲ့ဒီအရာကိုလိုချင်လဲဆိုတာဘုရားစစ်နေတာဖြစ်တယ်သင်ကိုပို့ပြီးခွန်အားရှိစေတဲ့အရာတွေဖြစ်တယ်။သင်ကိုပို့ပြီးအင်အားကြီးလာစေတဲ့အရာတွေဖြစ်တယ်။သင်ကအဲ့လိုအခက်အခဲနဲ့တွေ့တဲ့အခါမှာသင်ပို့ပြီးမာဆယ်လေးတောင်းလာတယ်။ပို့ပြီးဝိညာဉ်ရမှာအားကြီးလာတယ်။ဟာလေလုယာ။အာမင်။နားလည်မလားမသိဘူး။အဲ့ကျမတို့ဟာပြန်လေပြီးတော့ယန်သူရဲ့လက်ထေကနေလူယူရမယ်။မဖြစ်နိုင်တဲ့ဆိုမဖြစ်နိုင်ဘူးဆိုတဲ့အရာကအပြင်းမှမရှိဘူး။သင်ရဲ့အแทးမှပဲရှိတယ်။အထက်တိုက်ပွဲကိုအောင်ရင်အပြင်းတိုက်ပွဲစင်အောင်လေအပြင်းတိုက်ပွဲကမဖြစ်နိုင်တာမဟုတ်ဘူးတကယ်သင်အတွင်းကတိုက်ပွဲကမဖြစ်နိုင်အဲ့ဒီတိုက်ပွဲစင်အောင်မြင်ရမယ်သင်အထက်မဖြစ်နိုင်ဘူးဆိုရင်အတွေးခေါ်သင်အောင်မြင်ရမယ်ဖြစ်နိုင်တယ်လို့တွေးရမယ်သင်အထက်ကလည်းမလုံနိုင်ဘူးဆိုတဲ့အတွေးခေါ်အောင်မြင်ရမယ်ငါလုံနိုင်တယ်လို့တွေးရမယ်ငါကရှင်ဘရင်ဖြစ်တယ်လို့သင်ကိုယ်သင်တွေးရမယ်ငါကယန်သူရဲ့လက်ထဲကနေပြီးတော့ဖခင်ရဲ့နိုင်ငံတော်ပြန်လည်လူယူမဲ့သူဖြစ်တယ်ယန်သူခိုးသွားတဲ့အရာတွေကိုပြန်လဲလူယူမဲ့သူဖြစ်တယ်။ပြီးနောက်တစ်ခုသင်သိစေချင်တယ်။ယန်သူနဲ့တိုက်ပွဲဝင်တဲ့အခါမှာသူ့ပဲလိုက်လိုက်မတိုက်ပါနဲ့။သူ့ကိုအရင်အာယုံဆိုင်တာသဘောကျ။ယန်သူတစ်ချိန်လုံးလိုက်ပြီးတော့နော်အဲရှုနာမနဲ့မောင်းထုတ်တယ်။နင်ကချီနောင်းတယ်။မင်းဘာတွေလုပ်နေတာလဲ။သူ့တော့ပြီးသူ့ပဲစကားတော့ပြောမနေနဲ့။စာရန်အဲ့လောက်ထိသင်ရဲ့ attention ပေးဖို့တော့မခံထိုက်ဘူး။အမေအကျွန်တော်ဘာလုပ်ရမလဲဆိုတော့အဲ့ဒီatmosphere အဲ့ဒီ nebe theme သင်ကပြန်လည်ပြီးတော့ဥဆောင်နေသူဖြစ်ပါဆိုပါစို့ media mountain မှာ media mountain ကိုခိုးယူခြင်းခံရတယ်ဆိုစာတမ်းမဲ့လိုက်တိုက်နေလို့မရအောင်သင် media mountain ကိုပြန်ပြီးဥဆောင်နေသူဖြစ်အောင်လုပ်ပါအာမင်ကျွန်မ prophet ပြောတယ်မကြခင်မှာ media mountain မှာ christian တွေဟာအုပ်ဆိုးလာ christian တွေရှေ့ဆောင်လမ်းပြ pioneer တွေဖြစ်လာအမေသူရဲ့ creativity တွေကထိတ်ဆုံးကိုရောက်လာမယ် innovation တွေတီထွင်တဲ့အရာတွေကရှေ့ဆုံးကနေလုပ်တဲ့သူတွေကယုံကြည်သူတွေဖြစ်လာတဲ့လားအမေဦးဆောင်ရမယ်အဲ့လိုဦးဆောင်နေဆိုရင်ယန်သူကအလိုလိုနေရင်းနဲ့နောက်ရောက်သွားမှာသဘောပေါက်မလားမသိဘူးညီကိုမောင်မောင်ဖခင်သခင်ကကျမတို့ကိုရည်ရွယ်ချက်ရှိရှိနဲ့ဖန်ဆင်းကျမတို့ကိုအူဆောင်ဖို့ရန်အတွက်အုပ်ဆိုးဖို့ရန်အတွက်ဖန်ဆင်းတယ်။ရှင်ဘရင်ကဲ့သို့အုပ်ဆိုးပါ။ဟာလေလုယာ။